Ladies and gentlemen, gang sangha, my name is Swan Fakulur, again from sanjigoda.org. အခုကျွန်တော်တို့ကမှတစ်ခုလေ့လာကြတစ်ခုရှိတယ်။အဲ့တစ်ခုကဘာလဲဆိုတော့ anticonta အကြောင်းလေ့လာမှာနော်။ anticonta ကဘယ်အချိန်မှာတုံးမလဲဆိုတော့ကျွန်တော်တို့ချက်ပြရမယ်။ file အားလုံးကိုခဏပိတ်လိုက်။ဥပမာကျွန်တော်တို့ကဒီ navigation ရဲ့ action မှာ file ကိုသွားလိုက်မယ်။၎င်း navigation action မှာ hello I'm a navigation component လို့ပြောထားတာနော်။အဲ့ဒီ navigation.hm file ကိုပုံအောင်လို့ဆိုပြီးတော့ကျွန်တော်က navigation.component.tst မှာကြီးညာထားတဲ့ head slider value လေးကို parents component ရဲ့ view file ဖြစ်တဲ့ app component.hm မှာ navi ဆိုပြီး app navi ဆိုပြီးလာထည့်ထားတယ်။ကျွန်တော်လည်းကျွန်တော်မထည့်သေးဘူးကျွန်တော်လည်းခဏပြန်ဖြတ်လိုက်အောင်နော်။ app navi ဆိုပြီးလာထည့်ထားတယ်။ဒီအချက်ကြောင့်ပဲကျွန်တော်ကဒီမှာလာပြီးကြီးကြီးလိုက် app navi က hello I am navi component လို့ပုံအောင်လား။အပေါ်က hello ကကျွန်တော်ဖြတ်ပြစ်လိုက်မယ်။ဟုတ်ပြီနော်။ဒါဆိုရင် hello I'm a navi component လို့ပေါ်နေပါတော့။အဲ့ဒီအချိန်မှာကျွန်တော်ကလာပြီးတော့ဟဲ့ဒီ I'm a navi component ကြားထဲမှာတန်ဖိုးတစ်ခုရေးချင်တယ်နော်။အော်ဆိုကြပါစို့ paragraph I am from Brighter မြန်မာလို့ Brighter မြန်မာလို့ကျွန်တော်ရေးလိုက်မယ်။ရေးပြီးကျွန်တော်ကလာတော့ချင်းအဲ I am from Brighter မြန်မာပေါ်လာခြင်းမရှိဘူးနော်။မလာကျတော့ H1 ထပ်လည်းရေးကြည့်မယ်။ 72 COD ရကုန်တာလို့အဲ့ကောင်ကလည်းဒီမှာပေါ်လာခြင်းမရှိဘူးဟုတ်ပြီနော်။အဲ့မှာအဲ့လိုအခြေအနေမျိုးမှာကျွန်တော်မဖြစ်မနေလေဒီထဲကရေးတဲ့တန်ဖိုးတွေကိုသုံးချင်တယ်ဆိုရင်ဒီ app navigation အဖွင့်ပိတ်ချတဲ့တန်ဖိုးတွေသုံးချင်တယ်ဆိုရင်ဒီတန်ဖိုးတွေကိုကျွန်တော် pub sin လမ်းလောက်လို့ရတယ်ဘယ်လိုလဲဆိုတော့ကျွန်တော်က navi component ရဲ့ html file ကိုဒီထဲကိုလမ်းပို့တာနော်ခု navi အတွက်သုံးချင်တာကိုကျွန်တော်က navi tag မှာလာသုံးချင်တာနော် app nav navi ဆိုရဲ slider ကြားထဲမှာလာသုံးတဲ့ tag တွေကိုဒီ navi.component.html ကနေလမ်းသုံးချင်တယ်ဆိုကျွန်တော်ကသုံးလို့ရရတော့ ngcondn contact ဆိုရဲdirector directive ကိုကျွန်တော်သုံးလို့ရတယ်နော် mg directive ကိုသုံးလို့ရတယ်ခုသုံးပြီးဒီမှာ refresh လာလို့ရတော့ sensitive ကိုတော့ I am from brighter မြန်မာလို့ပေါ်အောင်လာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော် parents component ရဲ့ view file ဖြစ်တဲ့ hey app navi tag slider ထဲမှာရေးထားတော့ h1 paragraph ကို lambda parsing လမ်းလုပ်ပြီးတဲ့ brute စီကိုလည်းအဲ့ဒီ navi component ရဲ့ view file နဲ့ကို parsing လမ်းပို့ရင်ဘယ်သူကလမ်းဖမ်းနိုင်လဲ mg directive ဖြစ်တဲ့ mg contact ကလမ်းဖမ်းထားတယ်လမ်းဖမ်းပြီးတော့ကျွန်တော်ဒီမှာလာပေါ်ပြပြီးတယ်ပေါ့နော်အခုကျွန်တော်နောက်တစ်ချိန်ထပ်တုံးချင်းလဲနောက်တစ်ချိန်ထပ်တုံးလို့ရမှာလာပြီးတော့အကောင်အလုံး copy ကူပြီးတော့ app navi မှာကျွန်တော် sensitivity code အောင်နောက်တစ်ချိန်ထပ်ရေးတယ် mari refresh လုပ်ရင် hello I am navi component sensitivity code brighter မြန်မာလို့ပေါ်နေလိမ့်မယ်နော်အဲ့တော့ဒီသုံးတာတော့ကျွန်တော် app navi ရဲ့မှာသုံးထားရတော့ကျွန်တော် app navi က2ခွဲမှာပါတယ် hello I am navi component ကိုအရင်ပြတယ်ပြီးကြမှာကျွန်တော်ကတခြားတန်ဖိုးတွေဖြစ်တဲ့ hey တန်ဖိုးနှစ်ခု sensitivity code နဲ့ I am from brighter မြန်မာလေးကိုပြတယ်ဘယ်ကနေရရလဲအဲ့တန်ဖိုးရ sorry ပါဘယ်ကနေရရလဲဆိုတော့ကျွန်တော်ကဒီမှာလာပြီးတော့ app navi ထဲပါ app navi ဆိုရယ် slider ထဲမှာလာပြီးလာထည့်ပြီးလိုက်တာထည့်ပြီးတဲ့တန်ဖိုးတွေကို app navi ကတွေ့တာနဲ့အလိုလျောက်လမ်းပြီးတော့ဟာဒီ mg content ကိုလမ်းပြီး parsing လမ်းလုပ်ပြီးတယ်အဲ့ parsing လုပ်ပြီးတဲ့ data ကိုပဲကျွန်တော်ကလာပြီးတော့ပေါ်ပြရတာဒီမှာเนาะအကယ်၍ဒီမှာ mg content မပါခင်ရောအလိုလုံးမဖြစ်ပါဘူးကြည့်လိုက်ပါเนาะဟုတ်ပြီเนาะ mg content ကြောင့်အလိုဖြစ်နေတာသူကလမ်းမို့တာဟောတခြားတနေရာနေပြီးဒီ view file တွေကိုလှမ်းပို့လိုက်တယ်ပေါ့ content တွေကိုလှမ်းဖမ်းပြီးတော့အလုံးလုံးလိုက်တယ်အခြားတနေရာတော့အခြား component တွေဖြစ်ဖြစ်အခြား view file တခုကပဲဖြစ်ဖြစ်လှမ်းပို့လိုက်တယ် content တွေကို ng content ကလှမ်းဖမ်းနိုင်တယ်ပေါ့ဒီ data အဲ့တော့ဒီတင်ကစားတော့တော့ပဲကျွန်တော် ng content အကြောင်းလေးတည်နေကြတာနော်